လို့ရှိရင်ပြောပါမယ်အခုတော့နည်းနည်းတော့ပြောပါမယ်မသိသေးဘူးမသိသေးဘူးဆိုတာဒီလိုပါဘာပေါ့သူပြောလိုက်လို့ရှိရင်လည်းဖြစ်မလာခဲ့တဲ့ချိန်နည်းနည်းအဲ့လိုပေါ့စကားအပတ်တင်သွားမှာဆိုလို့တကယ်ဝင်နီးလို့ရှိရင်ပြောပါမယ်အမှန်တကယ်မရှိဘူးခုနကပြောသလိုပဲတကယ်အသက်ဝန်းကျင်နေတာဆိုနေတာအသက်ကမကွဲဘူးပုံမှန်လေးရမသာမောင်နေတဲ့ခန်းငယ်ကျမကတန်ရာတွေအပြည့်နဲ့ကျမကိုလမ်းပြမဲ့သူမရှိပါမေလမ်းလေးခင်ထားတဲ့ကျမကရင်တွေတွေမဲ့တဲ့ကျမကအဲ့တော့ဘေးစင်လဲစားဘာကြီးလဲလာမှာပေါ့အဲ့လာမှာပေါ့ Okay ဆက်ဟုတ်လေးချင်ငန်းလုံးဖြစ်တယ်ပေါ့ကျမကြီးလိုက်စားဖြစ်တယ်ပေါ့နော်ကျမကြီးလိုက်စားဖြစ်တယ်ပြီးတော့ပေါ့ကြီးကြီးဘာသာရေးဖက်လေးလုံးဖြစ်နေရပေါ့နော်ဟုတ်တချင်းတွေလည်းချက်ဖို့ရှိတယ်ပြီးတော့ဒီမကြသေးခင်ရမယ်ကြီးကြီးရဲ့ဟိုပေါ့ဒီ Melodies of Life ဆိုပြီးတော့မှကြီးကြီးရဲ့ပေါ့တချင်းဟောင်းလေးပေါ့နော်ပထမအခွေရဲ့ဒုတိယအခွေရဲ့ပေါ့နော်ဆိုတော့အဲ့ဒီထဲကတချင်းဟောင်းလေးတွေအားလုံးကြီး Live Show ပုံစံလေးရိုက်ထားတယ်ပေါ့ Okay ရှင်တို့တော့ပေါ့သူတလေစဉ်းစားမိတာတော့မရှိပါဘူးဒါပေမဲ့ဟိုပေါ့ဒီတော့ကယုံကြည်သူဖြစ်တဲ့ကြောင့်မို့လို့ဖျားကြောင့်မှာတော့ပါမင်္ဂလာဆောင်ခြင်းနဲ့ပေါ့နော်ဒါလေးပါပဲဟုတ်အများကြီးတော့မရှိပါဘူးလူရှိဖျားရှိမှာအဲဖျားချောင်းမှာပေါ့နော်ဖျားချောင်းမှာလတ်လာလေးမင်္ဂလာဆောင်ခြင်းနဲ့ဒီလောက်ပါဘူးအဲ့လိုပဲတော့မရှိပါဘူးဒီခါကျရင်ရေတော့အဲ့လိုပေါ့နော်ဟိုဘယ်ပြောရမလဲကိုယ့်ရဲ့သတို့သားလောင်းပေါ့ကိုချစ်သူကဘယ်လိုချောရမလဲလို့သိရမလားဘယ်လိုလာတောင်းရမလဲဘယ်လိုမျိုးဟလာဘယ်လိုရှိရမလဲလို့စံနှုန်းစံထားရတယ်နဲ့သတ်မှတ်ထားပေးမယ်တကယ်တကယ်တမ်းကိုကတကယ်ဒီအမျိုးသားတစ်ယောက်ပေါ်မှာမိတ္တရှိရယ်ဆိုလို့ရှိရင်အဲ့ဒါတွေကမလိုအပ်တော့ပါဘူးအတိအကတော့ကိုယ့်ပေါ်မှာသစ္စာရှိရှိနဲ့ပေါ့နော်ကိုယ့်ပေါ်နုံနာခံပြီးမှချစ်ပေးတဲ့သူဖြစ်ရပါပြီ။ချစ်နေပသက်ပြီးတော့အဲ့လိုအသေးခွဲတဲ့ခံစားချက်မျိုးတော့မခံစားဘူး။အဲ့လိုမျိုးတော့မခံစားဘူးပါဘူးကြီးကြီးမှာတော့ဒါပေမဲ့ကြီးကြီးကတော့စိုးလိုက်တိုင်းအသေးခွဲချင်းပဲ။အမှန်တကယ်မရှိဘူး။ခုနကပြောသလိုပဲကြီးကြီးအသေးခွဲချင်းနေတာဆိုနေတာအသေးကမကွဲဘူးပုံမှန်လေးရ။ကိုယ်ကလည်းမကွဲဘူးဒါပေမဲ့အသေးခွဲတဲ့ခံစားချက်ဆိုတော့မဟုတ်ဘူး။အဲလည်းမချစ်တာတော့မဟုတ်ချစ်တတ်တယ်ဒါပေမဲ့ကြီးကြီးကတိတ်ဟိုမပြတတ်ဘူးပြီးတော့ဟိုပေါ့ဒီအသေးကတော့မကွဲဘူးတော့အမှန်ပဲအဲ့ဒါတော့အမှန်တရားပေါ့လေ။အော်အဲ့ဒါကတော့နီးလို့ရှိရင်ပြောပါမယ်အခုတော့နည်းနည်းတော့ပြောပါမယ်။မသိသေးဘူးဆိုတာဒီလိုပါ။ဟိုပေါ့သူပြောလိုက်လို့ရှိရင်လည်းဖြစ်မလာခဲ့တဲ့ချိန်နည်းနည်းအဲ့လိုပေါ့စကားအပတ်တင်သွားမှဆိုလို့တကယ်ပဲနီးလို့ရှိရင်ပြောပါမယ်ဟုတ်ကတလုံးကတော့ဒီကေတချင်းတစ်ကလေးထွက်ဖို့တော့ဒီစီစဉ်နေရပေါ့နော်အဲချင်းတစ်ကလေးထွက်ဖို့တော့ရှိရတချင်းနေရာဆုထားတာအများကြီးပဲဒါပေမဲ့ထွက်မဲ့အချိန်ကိုလည်းတစ်ချက်ဒီကေကြည့်နေရပေါ့နော်